အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာ TV YouTube Channel လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျာပရိသတ်ကြီးရေကျွန်တော်ဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ခြေပရိသတ်ကြီးများအတွက်အသက်ကြီးသွားပြီမဲ့အရင်တိုင်းမိမိုက်လာပါနေစေဖြစ်ကြောင်းတည်ပြလာတယ်ဒီမြတ်သူရဲ့အကြောင်းလေးကိုပရိသတ်ကြီးများအတွက်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်မြန်မာ TV ပရိသတ်ကြီးပချိုင်လလာလေးတွေပန်းရှင်မင်းသမီးချော်လေးအင်းမြတ်သူကတော့အမှုပညာလောကရဲ့နာမည်ကြီးမင်းသမီးတလက်ပါပဲခင်ဗျာအင်းမြတ်သူဟာအကယ်ဒမီစုကြီးတစုကိုလည်းလက်ဝဲပန်းဆိုင်ထားပြီးအောင်မြင်တဲ့ထိတ်တန့်မင်းသမီးစာရင်းဝင်အဖြစ်ယနေ့အချိန်ထိရပ်တည်နေစေပဲဖြစ်ပါတယ်ဒါပေမဲ့လည်းအင်းမြတ်သူဟာလက်ရှိမှာအမှုပညာအလုပ်တွေကိုလျှော့ချပြီးစီးပွားရေးလုပ်ငန်းတွေကိုလည်းအချိန်ပေးလုပ်ကိုင်နေတာပေါ့ခင်ဗျာအသက်30ကျော်လို40နီးပါးအရွယ်ရောက်နေပြီဖြစ်တဲ့အင်းမြတ်သူဟာအလှပနဲ့ပတ်သက်လာရင်တော့နေရွယ်သူတွေတောင်လိုက်လို့မမိနိုင်တာကိုတွေ့ရပါတယ်ဒီကနေ့မှလည်းအင်းမြတ်သူကသူ့ရဲ့မိုက်ဆာပုံရိပ်တွေကိုချပြလာပြီးအသက်ကြီးပေမဲ့မပြည့်စည်သေးတဲ့အလှတွေကိုပြောပြလာခဲ့တာပါခင်ဗျာအင်းမြတ်သူကတော့အသက်ကြီးသွားပြီမဲ့အရင်တိုင်းမိမိုက်လှပနေစေဖြစ်ကြောင်းသူ့ရဲ့တပုံလေးတွေနဲ့သက်သေပြလာခဲ့ပါတယ်မြမသည်ဝိပရိသတ်ကြီးလေအင်းမြတ်သူရဲ့အမိုက်စာပုံရိပ်လေးတွေကိုသဘောကျနိုင်မယ်လို့ထင်ပါတယ်ခင်ဗျာ